မစ်စီမာစီးပွားရေးသတင်းတော်ဒီရင်းကဗန်ကြီးတစ်ခုဖြစ်တဲ့ကမောဒါဘန်ရဲ့ Digital Bank စနစ်ကိုဆင့်မြင့်တင်တဲ့နေရာမှာဘရိတ်ကန်ခြေဆိုင်နည်းပညာကုမ္ပဏီ VMware နဲ့ပူးပေါင်းလုပ်ကိုင်ဖို့လုပ်ငန်းအဆင့်သဘောတူညီလိုက်တာပါ။အဲဒီသဘောတူညီမှုအရကမောဒါဘန်ရဲ့အချက်လက်စာနာကိုဆင့်မြင့်တာအပြင်လုံခြုံစိတ်ချရတဲ့နည်းပညာဝန်ဆောင်မှုတွေကို VMware ကဒီရင်းက Nest 4ကုမ္ပဏီနဲ့ပူးပေါင်းဆောင်ရွက်သွားမှာဖြစ်ပါတယ်။အဓိကအဖြစ်တော့ကမောဒါဘန်အနေနဲ့ဟို service အသစ်တွေပေါ့ဒီမှာ internet banking တို့ mobile banking တို့ပို့ပြီးတော့အဆင့်မြင့်အောင်အဆင့်မြင့်လာအောင်ဟိုတိုးချဲ့နိုင်တဲ့အခွင့်အခွင့်အလမ်းရှိလာနိုင်ပါတယ်။ဒါအပြင် VMware ဟာကမောဒါဘန်အပါအဝင်လုပ်ငန်းတွေမှာနည်းပညာအရနှောက်ယှက်မှုတွေကိုလုံခြုံရေးစီမင်းစည်းကမ်းတွေထားပြီးကာကွယ်ပေးသွားမှာလည်းဖြစ်ပါတယ်။ Banking will take a lead ။ရင်းနှုံးကသဘောတူညီမှုကကမောဒါဘန်ဘက်ကစခဲ့တာ။ခုကြတော့ကမောဒါတစ်ခုလုံးနဲ့သဘောတူညီမှုလုပ်ထားတာဆိုတော့ကျွန်တော်တို့ရဲ့နည်းပညာတွေကိုကမ္ဘောဇာလုပ်ငန်းစုတစ်ခုလုံးမှာရှိတဲ့အဖွဲ့အစည်းတွေအားလုံးလည်းတုံးလို့ရပါတယ်။ American ခြေဆိုင် VMware ကုမ္ပဏီဟာစီးပွားရေးလုပ်ငန်းတွေကိုနည်းပညာအဆင့်မြင့်တင်ပေးတဲ့ကုမ္ပဏီတစ်ခုဖြစ်ပြီးကမ္ဘာတစ်ဝန်းမှာတွဲဖက်လုပ်ကိုင်နေတဲ့အဖွဲ့အစည်းပေါင်း9000ကျော်လောက်ရှိတယ်လို့သိရပါတယ်။